destiny too. Sorry. Mikla. Jero pada keba. Alo. ဒီနေ့ကတော့မနက်ခင်းကနေမနက်ခင်းကနေစတော့ကလိုက်ထွက်ပေးလိုက်ပါတယ်မိဘကြီးကိုမောင်တို့မများเนาะမြန်မာပြည်သူပြည်သားများအဲဒီနေ့မနက်ခင်းကမှာဘာကြောင့်အဓိကပြောမှလဲဆိုတော့မြန်မာပြည်မှာဘာထူးနေလဲမြန်မာပြည်အခုကဒီတော်လိုင်းကရောဘယ်လမ်းဘယ်အခြေအနေတွေထိရောက်နေပြီလဲဘလို့ပိုဇက်ရှင်ရှိနေပြီလဲအဲအရာတွေအားလုံးကိုလည်းဒါဒီနေ့မနက်မှာကျွန်တော်ပြောပြတော့မှာဖြစ်ပါတယ်လို့เนาะအားလုံးမင်္ဂလာပါကိုနေသေးတယ်မင်္ဂလာပါလက်ရှိအချိန်ကာလကတော့ဟိုအနည်းချုပ်ပြီးပြောရမယ်ဆိုလို့ရှိရင်တော့အကြပ်ပဲစစ်ကောင်စီဘက်ကတော့အာရုံအမျိုးမျိုးလွဲပြောင်းမှုတွေလုပ်နေပါတယ်ဒါပေမဲ့ပြည်သူ့ဘက်တော်သားတွေဘက်ကတော့အဲ့ဒီအရာကိုအကျိုးနဲ့အကြောင်းနဲ့အကောလုံးကျွန်တော်တို့တွေအားလုံးအတက်နိုင်ဆုံးကကျွန်တော်တို့ပြောပြတော့မှာဖြစ်ပါတယ်လို့ပဲပြောချင်ပါတယ်เนาะသူတို့ဒီအနာရှင်တွေကပေါ့နော်သူတို့လှုပ်ခဲ့တဲ့အရာတွေကသူတို့အမှန်တိုင်းပြောရမယ်ဆိုပြည်သူတရားစီရင်ပြည်သူတရားစီရင်ရို့သူတို့မခံယူရဲပဲနဲ့ပေါ့နော်မခံယူရဲပဲနဲ့သူတို့တွေကဝှေ့ဝဲဝိုက်ပြီးတော့ပါသူတို့တွေကဟိုဘယ်လိုလဲရှင်းကျင်တဲ့အနေအထားမျိုးဒါကျွန်တော်တွေ့ရတယ်နော်ဟိုကြောက်ပြောပြီးဝိုက်ပြီးဟိုကိုဘာလှုပ်ခဲ့လဲကိုဘာတွေဘာတွေကျူးလွန်ခဲ့လဲကိုဘာတွေဘယ်လိုတွေလောက်ခဲ့တယ်လေဆိုတော့အရာကအဓိကကြတာလေကျန်တဲ့အကြောင်းအရာတွေကျွန်တော်တို့သိပြီးတော့မှဟိုပြည်သူလူထုကကြိုက်တာမဟုတ်ဘူးဒီနူးတော်လိုင်းမှာဒီအကြမ်းမဆက်အာဏာရှင်တွေဘာတွေကျူးလွန်ခဲ့တယ်သူတို့ကအဲ့လိုပြောပြလို့ရှိရင်လေဟို PDF တွေကဘယ်လိုပေါ်တာလဲမင်းတို့တွေဒီတော်လိုင်းအဖွဲ့တွေကဘယ်လိုပေါ်တာလဲဆိုတဲ့ဟာမျိုးတွေကသူတို့ပြောချင်သေးတာโอเคအဲ့ဒါဆိုရင်ကျွန်တော်တို့ဟိုဆက်သွားလိုက်ကြစို့ဘယ်ဟုဆက်သွားမလဲเนาะNLD ရဲ့အရှိမရှိနေတဲ့ရွေးကောက်ပွဲငါးနှစ်ကာလကိုပြန်သွားရအဲ့ဆိုအဆင်ပြေလားအဲ့ဒီကနေသွားမယ်အဲ့ဒီကနေပြန်ပြီးတော့ပဲကျွန်တော်သွားမယ်ဆိုတော့သူတို့ကနိုင်ငံတော်နဲ့ပြည်သူလူထုအပေါ်မှာတိုင်းသားတွေအပေါ်မှာသစ္စာဖောက်တာဘယ်အချိန်ကနေစလဲဆိုတော့ကျွန်တော်ပြန်ပြောမှလေကျွန်တော်ပြန်ပြောမှနော်โอเคအဲ့တော့ဒီပါညီကိုပေါင်းတော့မှများသူတို့ကလေနိုင်ငံရေးကိုအမျက်ထုတ်ခဲ့တာ။တော့နိုင်ငံရေးကိုအမျက်ထုတ်တာကအခုမှမဟုတ်ဘူး။ဟိုကကြာပြီ။နော်။ဟို88မှာကလေးကသူတို့တွေဒီလိုမျိုးလုပ်ခဲ့တဲ့အရာတွေညားပြီ။တော့နိုင်ငံရေးကိုသူတို့ဘက်ကနေအမျက်ထုတ်တာကိုပြောပြတာနော်။အဲ့တော့အမျက်ထုတ်ဖို့အတွက်ကြိုးစားတာတွေသူတို့အမျက်ထုတ်ဖို့အတွက်လုပ်တာတွေကဟို88မှာကလေးကသူတို့လုပ်ခဲ့တဲ့အရာ။နောက်တန်းရှိပေါ်လာတဲ့ဟာလားတန်းရှိပေါ်လာတဲ့အခါမှာလဲနိုင်ငံရေးကိုသူတို့အမျက်ထုတ်ဖို့အတွက်1990 1992 1993မှာဟုတ်စစ်ဝတ်စစားနေပြောမှာတစ်ဆင့်အယောက်ဝတ်ကိုသူကလဲလိုက်တယ်အယောက်ဝတ်ကိုလဲပြီးတော့ကဟိုသူတို့ကြန့်ကြိုင်နေပုံပြီးအသိပြီးတော့အဲ့ဒီကနေမှာတစ်ဆင့်ဥပိုင်ဆိုပြောပါတိုင်းနယ်ပြည်နယ်14ခုမှာရှိနေတဲ့တန်ဇာတာတိုင်းပြည်ရဲ့တန်ဇာတာတွေအားလုံးဒီကုတ်သွေးဆုပ်တာပဲပြီးတော့ပြည်တွင်းဝင်ငွေစီးပွားရေးပြည်ပဝင်ငွေစီးပွားရေးသူတို့အကုန်ကုတ်သွေးဆုပ်တာပဲအဲ့ဒီကလေးကသူတို့စခဲ့တဲ့အရာတွေအများကြီးပဲရှိပါတယ်။ပြီးလဲပြီးတော့အယူကွက်တွေနဲ့ဖြူရောင်ဖြူဝါရောင်တော်လန်ရေးလို့ဟာလားပြီးတော့မှသိမ့်စိမ့်အပြောင်းလဲအာပြီးတော့အမျိုးမျိုးဖြစ်တယ်ပေါ့နော်။အမျိုးမျိုးဖြစ်ပြီးတော့မှနောက်ဆုံးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်စာစုကြည့်ကိုပြန်လဲပြီးတော့မှလှုပ်ပေးရေးရမယ်ဆိုတဲ့အနေအထားမဖြစ်မနေလှုပ်ပေးရတော့မယ်ဆိုတဲ့အနေအထားမျိုးဖြစ်လာတယ်။အဲ့ဒါတော့မှနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်စာစုကြည့်ကိုလှုပ်ပေးတာတော့မှသူတို့ကအားနေလာပြီအကျေထုတ်ပြန်ထားလိုက်ပြီ။နော်အဲ့လိုမျိုးပုံစံသူတို့ပြန်ပြီးတော့မှတော့ကျွန်တော်မမိုင်းပေါ့နော်တီးတဲ့သူတွေလည်းနည်းနည်းလေးတော့ကျွန်တော်ထောက်ပြပေးပေါ့နော်။အဲ့ဒါလေးဒါကျွန်တော်ဟိုပြောပြချင်ပါတယ်။ဘာလို့လဲဆိုတော့ဒီ area အလွန်လူငယ်တွေကတီးတီးချာချာလေးကိုကျွန်တော်တို့တွေကမှတ်သားထားတဲ့အရာတွေတခုဖြစ်တယ်ဆိုတော့ပြောပြပြစီ။နော်။ Okay ။အဲ့တော့မိဘညီကိုမောင်နှမများနော်ဒီအတမ်းမဲ့စစ်ကောင်စီဆိုတာနိုင်ငံရေးကိုအမျက်ထုတ်ခဲ့တာအခုမှမဟုတ်ဘူးဟိုးအရင်ကတည်းကဟိုးအရင်ကတည်းက
သူတို့တွေဒီနိုင်ငံရေးကိုအမြဲထုတ်ခဲ့ကြတာဖြစ်ပါတယ်လို့ဒါကျွန်တော်အနေနဲ့တော့ပထမဦးစွာပြောပြချင်ပါတယ်နော်160ခုမင်္ဂလာပါမနက်ခင်းကျွန်တော်လိုက်လွန်းတဲ့အခါကျတော့အဲဘယ်သူမှနိုင်မော့တိတ်မရှိတော့ညာလည်းပဲလူငယ်တွေမျိုးဆက်တစ်တွေနော်အတွက်အထောက်အကူပြည့်စင်မယ်ဒေါ်လိုင်းဘတော်သူဘတော်သားတွေအတွက်အထောက်အကူပြည့်စင်မယ်ပြည်တွင်းပြည်ပမှာရှိနေတဲ့ကျွန်တော်တို့မြန်မာလူမျိုးအသီးသီးအားလုံးအတွက်အထောက်အကူပြည့်စင်မယ်ဆိုလို့ရှိရင်တော့အဲဒါကျင်ရပါတယ်เนาะအဲ့ဒါလေးဒါကျွန်တော်ဘယ်တော့ဥစွာပြောပြချက်ပါတယ်အဲ့တော့အချမ်းမဲစစ်ကောင်စီတွေကနိုင်ငံရေးနဲ့ပတ်သက်ပြီးတော့မှနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်တော်ဆန်းစုကြည်ရွေးကောက်ပွဲစောင့်ဝင်เนาะရွေးကောက်ပွဲစောင့်ဝင်တဲ့ဒီကျွန်တော်တို့ NLD NLD ပေါ့နော်အဲ့တော့ NLD ဆိုလို့ရှိရင်ပြည်ဝင်ပြည်ပအုပ်အုပ်တဲ့ကြိတ်ကြိတ်တဲ့ဟလာအားပေးကြတာနော်အုပ်အုပ်တဲ့ကြိတ်ကြိတ်တဲ့အားပေးကြတာဟာ NLD ဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆက်စုကြည်ဘယ်ခီးစင်သွားပါလဲဘယ်လိုသွားမှာလဲအဲအဲ့ဒါတွေကစအဲ့ဒီအချိန်မှာကျွန်တော်ပြောပြမယ်နော်အသားတွေကလောက်ထွက်ဆိုတာတွေကမြန်မာနိုင်ငံမှာရှိတယ်နော်အဲ့ဒီအသားတွေကလောက်ထွက်တဲ့ကမ္ဘာပထမဦးဆုံးအသားတွေကလောက်ထွက်ကဘသူတွေလဲဆိုလို့ရှိရင်မီဒီယာတွေဖြစ်ပါတယ်เนาะမီဒီယာတွေပါကြီးဖြစ်ပါတယ်အခုခင်ဗျားတို့အရန်ဟိုအထင်ကြီးနေတဲ့11တို့ဘာတို့ညာတို့ဆိုအာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ရဲ့နောက်ကျောက်ဓာတ်နဲ့ထိုးခဲ့တဲ့အရာတွေကြီးပဲเนาะ11မီဒီယာတို့နောက်မီဒီယာတော်တော်များများနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ပြည်သူလူထုနဲ့ပြည်သူလူထုနဲ့တွေ့ဆုံမဲ့ခရီးစဉ်တွေတော်တော်များများကိုတွားတာတို့ဘာတို့ညာတို့ဆိုအော်နောက်ကျောင်းဌာနကိုပပဆတ်ဆတ်ရဲရဲဆတ်ဆတ်ဖူးခဲ့တာအများကြီးပဲမမိဒီလားမသိနော်အာဒီအမျိုးသမီးဘယ်သွားမှလဲဘယ်ပြီးသွားမှလဲဘယ်ဒေတာသွားမှလဲနောက်ကျောင်းဌာနကိုပပဆတ်ဆတ်လိုက်ထိုးတာနော်အရာအိုးကျွန်တော်ကဒါရင်နာဖို့ပြောတာမဟုတ်ဘူး။ဟိုပြန်ပြီးတော့မှမြို့တူစုပြန်လုပ်ပြီးတာ။ဒီအချိန်မှာကျွန်တော်တို့ကရင်နာရမယ့်စကားလုံးမသုံးချင်ဘူး။ဒီအချိန်မှာကျွန်တော်တို့တွေကဘသူကမြန်မာနိုင်ငံနဲ့ပတ်သက်ပြီးဘာတွေလုပ်ထားတယ်လဲ။ဘာပြုမှုကြိုးလွန်ထားတယ်လဲ။တိုင်းနဲ့ပြည်နယ်14ခုမှာဘာပြုမှုကြိုးလွန်ထားလဲ။အဲ့ဒါကိုရှင်းရမှာကိစ္စလေး။ဟမ်။ဘသူကျူးလွန်တာလဲ။ကျူးလွန်တဲ့သူတွေဆွဲထုတ်လေ။ကျူးလွန်တဲ့သူတွေထွက်လာလေ။ဟမ်နော်မျော်လင့်ချစ်တော်လည်းပြကျွလွန်းတဲ့သူတွေထွက်လာလေကျွန်တော်ပြောပြချင်တာတကွာတစ်ခါလာလဲရင်နာနှစ်ခါလာလဲရင်နာရင်နာတဲ့အဆင့်ကိုခဏခဏထဲမှာပြောနေ update ပြောင်းသွားပြီနော်ဟုတ်တယ်အဲ့ဒါတွေကိုဒါကျွန်တော်ကတော့နည်းနည်းတော့ပြောပြချင်ပါတယ်ဟိုစင်ရင်ရှင်းကြတာအခုဒီຫນွေဦးတော်လည်းအဲ့ဒါစင်ရင်ရှင်းကြတာစင်ရင်ရှင်းကြတဲ့အရာနော်အဲ့ဒါစေရှင်ကြတဲ့အတွက်ကြောင့်ဒီစေရှင်တဲ့ကိစ္စတွေကအဲ့ဒါတော့ဖောက်ဖို့ထွက်လာထွက်လာတယ်ဘသူကဟိုတိုင်းနဲ့ပြည်နယ်14ခုလောက်ကကလုံးမှတ်ထားတယ်နော်ချန်ပီယံတောင်ပိုင်းမြောက်ပိုင်းမှာအချမ်းမစစ်ကောင်စီတွေဘာတွေကျူးလွန်သွားသလဲဟာလာကချင်းပြည်အဲ့မှာအချမ်းမစစ်ကောင်စီတွေဘာတွေကျူးလွန်သွားသလဲသခိုင်းတိုင်းမှာအချမ်းမစစ်ကောင်စီကဘာတွေကျူးလွန်သွားသလဲရေပြန့်ပြည်သားမှာအချမ်းမစစ်ကောင်စီကဘာတွေကျူးလွန်သွားသလဲနော်တနင်္လာရတိုင်းဒီသားတွေမှာအကြမ်းမစစ်ကောက်စီကဘာတွေကျွလွန်သွားတာလဲ။နော်ကချင်ကရကရင်ချင်းဘမမော်ရခိုင်ရှမ်းတိုင်းနယ်ပြည်နယ်14ခုမှာအကြမ်းမစစ်ကောက်စီကဘာတွေကျွလွန်သွားတာလဲဆိုတော့အရာတွေပေါ့နော်။အဲ့ဒီအရာတွေကိုကျွန်တော်တို့စဉ်းရှင်းရမှာပြည်သူတရားစင်ရေးသိအရေးကြီးတယ်။သိအရေးကြီးတယ်။နော်ဒါတွေအားလုံးကအယောအစားလုပ်လို့မရဘူး။နော်အကြမ်းဖက်စစ်ကောင်စီကအယောအစားအရင်လုတ်ချက်တာဒီအကြမ်းဖက်စစ်ကောင်စီကပါလေအယောအစားအလုတ်လုတ်ချင်ပြီးတော့မှသူကဖုံးပြီးခြင်းတဲ့ကိစ္စတွေပါရှိတယ်ကျတော့ပြောပြမယ်ခံလဲရတဲ့မျိုးရွာဒေတာတွေကြီးကြလာကျောင်းမေးကုန်မေးပြပြည်သူနဲ့ပြည်သူစကားအတန်ဆိုတာအရင်အရေးကြီးတယ်ပြည်သူစကားအတန်ဆိုတာပါလေအရင်အရေးကြီးတယ်ခံလဲရတဲ့မျိုးရွာတွေဒေတာတွေကြီးနေပါသလားနော်ခံလိုက်ရတဲ့မိရှုခံလိုက်ရတဲ့ရွာသူရွာသားတွေရဲ့ကြီးရွာတွေဒေသတွေခြေနဲ့ပါသလားအဆင်ပြေမလားဒါတွေကျွန်တော်တို့ပြန်မိတယ်သူမှအဆင်မပြေဘူးမခြေနဲ့ဘူးအဲခြေနဲ့လွှဲအောင်ဘာလို့ရမှာလဲသူပြီးပြီးတရားစင်ရင်ခံကိုခံရမယ့်ကာလဖြစ်တယ်
นาะอ่าอันนั้นนี่งานเนี่ยลงๆแต่ลาแล้วขาจะรอเลยอเชิงง่ายสิบาเลยพี่เพียงเสียดีง่ายสิบาเลยเนาะอยู่ด้านยิงจ้าซีเย่ด้านด้านนี่ยืดยืดอันนี้อันนี้ดีอะไรลูกคุณยาบาเลียนเนี่ยเราส่งบาเลยลูกเลยรู้เรื่องดีฮะรู้เรื่องโอ้รู้สิกูกะเราจะด่านในทุเรศสิกะสิกะอาอุกุนี่ดีขนาดตัดชาบไรอุกุนี่ตัดไรนะเนาะอาอุกุนี่ตัดไรเดฮะล่ะในเราเนี่ยชีชีอูมาเป็นยาการเราปลุกมือลีพินเต็มมาเลยเป็นยาการเราปลุกอุบลีอาเราถ้าการเราอันยานเนี่ยไม่เต็มเลยวูกระเป๋าเนี่ยมันยิ่งเลยวูถ้าเรื่องอาจารย์นะจ๊ะท้องจะไหนเนี่ยอุกุนี่จาเราตัวรู้ตัดไรเนาะฉันก็พี่พี่สายอันดีใจมาฮะล่ะเนาะแต่ข้าเนี่ยอันนี้ก็กูตอนนั้นเราตอบตัวไปเลยเนาะยังมาไหนไงยะข้าจะลูกเชียนเส้นทางลูกเชียนอันเราที่กูโอ้เส้นสีเนาะอาจารย์อาจารย์พัดแล้วมาตัดไล่ไปตัวมาน่าสู้ในงานเราทำงานปกติทองสังสุจีตัวอะไรงานนี้เราลงตัวอะไรขี้เส้นนี่มาฮัลโหลอาจารย์มาสื่อกองสีประกาศดูดาวชอบกะกะไข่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 ไปตัวมาในงานเราทำงานปกติทองสังสุจีทายทายเนี่ยทายทายเลยตัวเองตัวอะไรไล่ไล่อะก็ลงตัวรู้สีอะก็ลงตัวเองปุ๊บอะก็ลงอะลืมอยู่ปงแสนนี่เนี่ยตัวเรียลูกชาเกจายลูกเกจายหลุดออกเลยมาหลุดออกเลยมาเนาะอันนี้ป้ากันนี่ประมาณลุงเงี้ยดีตัวเราเยอะๆกูเนี่ยปีเก็บไปเนี่ยปีเก็บได้จ้าเราหลุดออกเลยมายาวชินีเนี่ยลุงเงี้ยดีตัวเราเยอะๆกันเลยฮัลโหลอ๋อเปลี่ยนบุตัวกิจสารีเปลี่ยนเลยฮัลโหลที่กิจสารีอ่ะตัวอยู่ตัวกิจสารีมาบุเปลี่ยนไหมในตอนนี้เชิกะเราจะชูตัวอุบลีเฉลี่ยดีอ่ะเปลี่ยนที่เปลี่ยนทางได้ยังไงเปลี่ยนไหมอันนี้ตัวเราว่าไหมอันนี้ก็เรื่องมาขมารุบาตาไปเปิดวาเลยฮะบาตาเปิดวาเลยที่อาจารย์มาสิกองสิเนี่ยครูนี่อยู่จีโนเมจินขมารุอาศัยดาลดโดนในปัตตาดีรบยันชินอาศัยดาบาอีจิมามิชิเบเนไออาศัยดานี่อายปีได้อะไรบ้างขมารุรีโดไลออกเนาะโดไลออกขมารุดูยาโอ้ปุ๊บเอาสันเปียวเลยสักการ์เนี่ยเปียวเปียวมาสโลชินเนาะตอนนี้ลุลัยดีแก่ยารามาโลชินเสด็จกับเสด็จเนี่ยเปียมาเลยฉันรู้ว่านั่นแหละนะตัวพ่อบ่าวลามดีขณะนี้ลูกสาวก็สานะครูนี่อาณาเชนปากาโรบีกาวนิชิเมะฮัลล่าไซว่าอภัยดีชิเมะเนาะแต่แม่จะรู้กี่ดูดูว่าอยู่อยู่เฉยเฉยไหมบุญเจ้าสานะชิลูเชนภาษาการคอมพิวบุญเจ้าสานะภาษาการเนี่ยพิมพ์มาเลยสุขรามาพิมพ์เป็นปีจีสิทธิ์กับสิทธิ์เนี่ยเปลี่ยนเลยถามว่าตุ๊กยามาโอลามูสิทธิ์กับสิทธิ์เนี่ยเปลี่ยนอุยไล่ชาวไล่ดีไล่ชาวไล่เนาะอ๋อปกติเฉยๆยี่ดีตัวเรียดีไล่บีโรมาชาวทวีบีโรมาปุยดีบีโรมาที่เปลี่ยนเนี่ยกิจการเลยอันนี้อันที่สเนาะอ่ะกูลงปีนี้ยี่ดีกูยี่ดีกูลงไล่ป่าโหยี่ไล่ป่าดียี่ดีไล่ป่าไอ้ดีกิจการเลยไล่ป่าเนี่ยตัวเราขยันเลยดีที่นี่ดีเฉยดีเราสู้สักการสายเราเอามาชิมสุดท้ายอะไรมาตีเต็มเนี่ยตีมาจ้าเต็มเนี่ยจ้าเหงาเนี่ยมาเหงาเต็มเนี่ยก็ลงเหงาก็ลงสูบยาตาตัวเลยถ้าเรียกอาลัวอาลัวอาลัวไปเลยสักไอ้ดีอัตตะก็เขาต้องเตยเอาเยรวยมาหมู่ส่งเจเจชามู่อาสู้อาการกูจูดินพิเศษในสามชิ้นพี่รออานามาลูมู่ยามานั่งมามาเสดนาชิเมยามาปีดูปีได้ปมมาเสดนาชิเมสูดีนี่โลดีโลดีโลอาเชนีที่กูพี่หลานเสียบ้าอาเจ้ามาไม่ชิวเนาะพี่หลานเสียอาเจ้าบ้ามาไม่ชิวไอ้เราอาจารย์แม่สิกองเสียตัวอาณาเต็งหมดตัวตูเล่าได้ข่าวมีหัวเจ้าอย่าบีบร้อนหรือมาดีกี่สาวกันไปดูตัวตูเรียกชกไก่เนาะชกไก่ไอ้เราชกไก่เนี่ยข้าจะรอแต่งานเราแต่งไปกับปู่ตัวสาวสุจิโกตัวอะไรไม่เอาพายพาละแต่ว่าอาณาน่าสมัครีราพี่ดูรู้สึกมั้ยมาเนี่ยมีเปลี่ยนดีดาพี่ดูรู้ว่ามีเปลี่ยนดีดาโกตรุดาตรุยังมวยมีเนาะโอ้กระเช็งกระยากินเช่นบะมามอระกันเช่นเนี่ยตรุยังมวยมีตรุยังปีในใจดีอะไรอารมณ์ตรุยังละเอามาไปชี้เอ๊ะไอเรื่องอารมณ์จะโน้ยอารมณ์ตัวเปล่ามาป้าเลี้ยงกับพี่เจ้าจะตัวเปล่ามาตัวเปล่ามาจะว่าสุภาพบ้ามายาบ้าเมา
ကျော်ပြောပြချင်တယ်เนาะဆက်ပြီးလေ့လို့ရပါမလို့အဲ့ဒါနဲ့သူကပိုင်ဆုံးပိုင်ဆက်နဲ့လက်လက်အားကိုပြီးတော့ဟာလာသူ့ရဲ့အောက်ကတပည့်တွေရောအားကိုပြီးတော့အကုန်လုံးအတင်းအကန့်အကုန်လုပ်ခဲ့ခါကြတော့တိုင်းပြည်မှာပြည်တွင်းထဲမှာမပြည့်တဲ့မပြည့်ထိုက်တဲ့ပြဿနာတွေဖြစ်မတက်ဖြစ်မလုတ်တဲ့မလုတ်ထိုက်တဲ့ပြဿနာတွေဖြစ်အကုန်လုံးအားလုံးကပြည့်ထွက်တယ်ရောတွေဖြစ်ရွာတွေမှာဆိုလို့ရှိရင်လည်းမိတွေရှုခံရခြေရွာတွေလည်းမိတွေရှုခံရအာဘာလဲပြူစိုးတီးတွေလည်းရှောက်မွေးတော့အိုးလူစိုးတွေလူမိုက်တွေအကုန်လုံးအားလုံးရှောက်မွေးအဲ့ဒါကြီးအားလုံးခင်ဗျားတို့စကြံပြီးတော့မှဆင်းရှင်ရလဲနော်ဘာဖြစ်လို့လဲဆိုတော့အကကျွန်တော်ပြည်သူလူကမှတ်ထားတယ်နော်ပြည်သူကွယ်တိန်တက်ဖွဲ့ရလဲအကုန်လုံးမှတ်ထားတယ်ကိစ္စတွေအားလုံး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 အခင်ဗျားတို့ဒါမျိုးရှင်းလို့ရှင်းဒါမျိုးလို့လို့ရှင်းရထွက်လန်းထွက်ပေါက်ရမယ်လို့ဘယ်သူပြောလဲဟင်ဘယ်သူပြောလဲဒီလိုမျိုးဖြည့်ရှင်းမှုအတွက်ဘသူတွေကပြောလဲလွဲမာသောအတွေးအခေါ်အကြံအစီအယူဝါဒဖြစ်တယ်နော်လွဲမာသောအတွေးအခေါ်အကြံအစီအယူဝါဒဖြစ်တယ်အဲ့တော့တဖြည်းဖြည်းနဲ့ခင်ဗျားတို့တွေရဲ့ယက်တိချက်တွေဥတီချက်တွေကလွဲမာတဲ့လွဲမာလာနောက်ဆုံးကြတော့ငါတို့မှလင်းရှိတာပဲအဲ့ဒီလင်းနဲ့ငါတို့တိုင်းနိုင်ပြည်နယ်14ခုလုံးလိုက်ပြီးတော့မှဟိုချိန်မယ်လို့စောမယ်လို့လုပ်တယ်အဖြေထွက်လားမထွက်ဘူးเนาะဟိုခင်ဗျားတို့ဒီလင်းကကျွန်တော်နိုင်ငံတကာကိုပြန်တန်းလို့မရအောင်ပြည်သူပြည်သားတွေအားလုံးကဝိုင်းပြီးတော့မှဆန္ဒပြဖို့တော်တော်လိုအပ်လာပြီလို့ဒါကျွန်တော်ပြောချင်တယ်เนาะနွေဦးတော်လိုင်းရဲ့အစကတည်းကသူကအဲ့လင်းနဲ့ဒီဂျပုကွာတော်ကသူကဟိုလောက်ခဲ့တာအဲထောက်ဟောက်ထောက်ထောင်းထောင်းလောက်ခဲ့ထောင်းလောက်ခဲ့တဲ့ဒီအကြမ်းမဲ့စစ်ကောင်စီရဲ့အနေထားတဲ့အားလုံးဟာနော်သူရဲ့နိုင်ငံတကာပြန်တန်းနေတဲ့လေကြောင်းလိုင်းရဲ့အားလုံးကျွန်တော်တို့ရဲ့အားလုံးဘဝကောင်းလုပ်ပေးဖို့အတွက်ကိုနော်ဒီပြည်တွင်းစစ်ကြီးမပြီးသေးဘူးဘဝကလုပ်ပေးတော့ကိုကျွန်တော်တောင်းဆိုဖို့အတွက်ဆန္ဒပြဖို့အတွက်ဒီတော့လိုအပ်တာဂျပန်ရောက်နေတဲ့ပြည်သူတွေကလည်းဂျပန်ပြည်ကိုမြန်မာနိုင်ငံလင်းအဝင်အထွက်မလုပ်သေးဘူးအတွက်ကျွန်တော်တို့ဘဝကောင်းလုပ်ပါရအောင်စင်ကာပူရောက်နေတဲ့ပြည်သူလူကလည်းစင်ကာပူကိုမြန်မာနိုင်ငံကနေရှိနေတဲ့လင်းဟဲ့လားအစင်းမခံဖို့အတွက်ကျွန်တော်တို့ဘဝကောင်းလုပ်ပါရအောင်ထိုင်းမှာရောက်နေတဲ့ရွှေမြန်မာတွေကစားထိုင်းကိုအကြမ်းမဆက်ကောင်စီနဲ့ပတ်သက်တဲ့လေကြောင်းလိုင်းတွေအဝင်အထွက်မလုပ်ဖို့အတွက်ကျွန်တော်တို့ဘဝကောင်းလုပ်ပါရအောင်အခုပြည်တွင်းစစ်ကဖြစ်တာဖြစ်နေတာလင်းပွဲစားလင်းစီပွဲစားလုပ်တဲ့လူတွေကနိုင်ငံကသွားနေတော့နိုင်ငံကခီးပတ်နေတော့သွားနေတော့လာနေတော့ဒီအချက်လက်တွေအားလုံးကျွန်တော်တို့တွေကဝိုင်းဝန်းပြီးတော့မှပြောမှရတော့မှာအဲ့ဒါလေးတွေအရာရေးကြည့်ပါတယ်เนาะမိဘကြီးကိုပါတော့မှာမနေ့ကလည်းပြောတယ်เนาะကျွန်တော်တို့အဓိကသူ့ရဲ့အသက်အသွေးကြောကလင်းရင်စီပဲလင်းစီပဲသူကျန်တော့တယ်အဲ့ဒီလေးစီကိုဘယ်လိုမျိုးကျွန်တော်တို့တွေကဝိုင်းကောက်ဝိုင်းလုပ်မလဲဘယ်လိုမျိုးဝိုင်းပြီးတော့မှပိတ်ဆို့မလဲဘယ်လိုပြည်တွင်းမှာရှိနေတဲ့ပြည်သူလူထုနဲ့ပြည်ပမှာရှိနေတဲ့ပြည်သူလူထုကဘယ်လိုပူးပေါင်းပြီးတော့မှတိကျဆောက်ပြီးရှင်းမလဲနော်ဒါတွေအားလုံးကိုကျွန်တော်တို့တွေကလုပ်ဖို့အတွက်ကိုင်းတွယ်ရတော့မယ်အချိန်ဖြစ်လာပြီနော်အဲ့လေးစီကအဓိကကြပါဒီကကြနေတဲ့အပိုင်းဟာဖြစ်သွားပြီဆိုတော့အားလုံးပြည်တွင်းမှာရှိနေတဲ့ပြည်သူလူထုရောပြည်ပမှာရှိနေတဲ့ပြည်သူလူထုရောဒါတွေအားလုံးကိုကျွန်တော်တို့ရမဝုန်ပြီးတော့မှဖြည့်ရှင်းမှရအောင်ဟိုအဖွဲလက်ညှိုးထိုးဟိုပြည်နယ်လက်ညှိုးထိုးဟိုတိုင်းဒေသလက်ညှိုးထိုးအဲ့လိုမျိုးတော်ထိုးရတော့မယ်ကာလမဟုတ်တော့သူ့ရဲ့လေရင်စီကအသက်သွေးကြောတစ်ခုပဲအသက်သွေးကြောတစ်ခုလို့ဖြစ်နေတာသူအသက်သွေးကြောတစ်ခုလို့ဖြစ်နေတဲ့အဲ့ဒီလေရင်စီကိုကျွန်တော်တို့ကဘယ်လိုမျိုးဖြည့်ရှင်းကြမလဲဘယ်လိုကင်ွယ်ကြမလဲဒါတွေအားလုံးကိုကျွန်တော်တို့ရအားလုံးအတူတူကဥပမာမှာလက်တွဲတူညီစွာနဲ့ဖြည့်ရှင်းရတော့မယ်အချိန်ကာလရောက်နေပြီသူတွေနဲ့အညာမမြည်ပြင်စစ်ကြောင်းတစ်ကြောင်းလုံးကိုဖျက်တောက်တိုက်ခိုက်နေတာအားတက်စရာပဲအဲ့ဒါတွေကတော့အားတက်ပါတယ်ဒါပေမဲ့
သူရင်းကိုတစ်ချက်အကျံတော့အကျံပြေးနေတာသူကလင်းစီကိုမဖြတ်တော့တွေ့ကသူကအညာမြေမှာလည်းသူလာပြီးလူပါဝါမှာပဲလင်းစီကိုမဖြတ်တော့တွေ့သူဒီရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းမှာလည်းသူလူပါဝါမှာပဲလင်းစီကိုမဖြတ်တော့တွေ့သူကတိုင်းနယ်ပြည်နယ်စလေးကူလုံးကိုသူဒီပြဿနာပတ်ရှာနေအောင်မှာပဲအခုကသူ့ဘက်ကလူတွေအယောက်50တီးလဲသူကမနှမျောဘူးအယောက်100တီးလဲသူမနှမျောဘူးအယောက်1000တီးလဲသူလည်းမနှမျောဘူး၄နှစ်ရှိပြီလေသူရင်စဉ်းစားကြည့်ပေါ့နော်သူ့ဘက်ကပပဆဆတီးခဲ့တာအများကြီးပဲဒီအကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေပပဆဆတီးခဲ့တာအများကြီးပဲနော်မတမ်းပြောဘူးအစီပဲသူကတော်ရုံမာတဲ့လူကဘာဆက်ရုံမာမလဲဘလို့ရုံမာမလဲဒါပဲသူကြံစီတယ်ဒါပဲသူတွေးတော့တယ်ဒါပဲသူစဉ်းစားတယ်အဲ့ဒါကြောင့်နော်အပီးလို့ရှင်ဟိုတိုင်းသားမโอ้โหโหโหตายดาดีตายดาปัดပြီးတော့มาโหมีมีပြင်းปัดပြီးတော့มาปัดยันชาดาတွေအားလုံးอ่ะလည်းအဖြေတကူမဟုတ်เนาะဒါတွေအားလုံးอ่ะလည်းအဖြေတကူမဟုတ်အဓိကကဘာလဲဆိုသူသုံးဆွဲနေတဲ့လင်းရင်စီဒီလမ်းကြောင်းเนี่ยအကုန်ဖြတ်တော့ပြေးဖို့အတွက်အရန်အရေးကြီးပါတယ်ပြီးရင်းပြီးပါမှာရှိတယ်မိဘညီကိုမှမှလည်းအားလားသူတို့သုံးဆွဲနေတဲ့လင်းရင်စီဒီကိစ္စအရန်ရေးကြည့်ပါတယ်ဒါဒီကိုကျွန်တော်တို့ကဘယ်လိုမျိုးစနစ်တကျဘွိုင်းကောက်လုပ်မလဲနော်ဒါဒီအရေးကြီးပါတယ်ပြည်တွင်းပြဿနာမရှင်းမဲနဲ့ကျွန်တော်တို့ကြံတဲ့ကိစ္စတွေအားလုံးကျွန်တော်တို့တွားဖို့အတွက်ကနော်ပြင်းရင်းပြဿနာပြင်းရင်းကိစ္စတွေကိုမရှင်းပဲနဲ့เนาะကျွန်တော်တို့ကြံတဲ့ကိစ္စတွေသွားဖို့အတွက်ကမလွယ်ကူလာပါဘာဖြစ်လို့လဲဆိုတော့ပြင်းရင်းမှာသွားထီးတယ်အစိုးလဲပြင်းရင်းထဲမှာသွားထီးတယ်အကောင်းလဲပြင်းရင်းထဲမှာသွားထီးတယ်အဲ့ဒါမျိုးတွေဖြစ်နေဖြစ်နေတဲ့အခါကျတော့ပြင်းရင်းထဲမှာအဲ့အဲ့ဒါတက်နေတဲ့အပိုင်းကိုကျွန်တော်တို့ကအရင်ရှင်းရမယ်အရင်ရှင်းပြီးတော့မှကျွန်တော်တို့အားလုံးဒီကိစ္စတွေနဲ့ပတ်သက်ပြီးအကျိုးအကြောင်းရတဲ့အားလုံးကဘာကြီးကိုသိသိချာကျွန်တော်ကချပြဖို့အတွက်ပြောပြဖို့အတွက်လိုအပ်ပါတယ်။လေးနှစ်လုံးလုံးကြည့်ပါ။သူလင်းစီကောင်းကောင်းသူကလေးနှစ်မဟုတ်သူ၅နှစ်စာလောက်တောင်သူကြိုတင်ပြင်ဆင်ထားလောက်တယ်လို့ဒါကျွန်တော်ပြောကျွန်တော်တို့ပြောလို့တောင်ရတယ်။တော့လေးနှစ်လုံးလုံးတော့သူဟာဒီကော်ပိုရိတ်ပြက်စီးသွားလဲသူမမှုဘူး။သူ့ဘက်ကပြက်စီးသွားတဲ့အရာတွေရှိတယ်ချက်ဖိုက်တာတွေပျက်စီးသွားတယ်အမေတော့မမှုပြန်ဘူးเนาะအဲ့တော့ဒီနီးလမ်းကိုကျွန်တော်တို့ဘယ်လိုဖြေရှင်းရမလဲပြည်တွင်းမှာရှိနေတဲ့ခီးသွားနေနေအားလုံးစင်ကာပူမလာပါနဲ့တော့ခဏလေးရပ်ပြီးပါအကျန်းပစစ်ကောင်စီအကျန်းဖတ်နေပြီဒီလေးနေဒီစင်ကာပူအကြပါစစ်ကောင်စီနဲ့ပတ်သက်ဆက်နေတဲ့လေကြောင်းလိုင်းတွေမှန်သမျှအကောလုံးအားလုံးဟာစင်ကာပူနိုင်ငံကိုလည်းမလာပါနဲ့တော့เนาะအဲ့ဒါကိုကန့်ကွက်ပါတယ်ထိုင်းနိုင်ငံကိုလည်းမလာပါနဲ့ကန့်ကွက်ပါတယ်နိုင်ငံတကာကိုလည်းမလာပါနဲ့ကန့်ကွက်ပါတယ်အဲ့ဒါကြီးတော့လုံးဝရတော့မလုံးလို့မလုံးရင်အဆင်မပြေဘူးတပ်ဖြတ်မှုသူမရက်ဘူးသူဘကတပ်ဖြတ်မှုမရက်ဘူးသူဘကအကြမ်းဖက်မှုကိုမရက်ဘူးပြင်းသူတို့ရဲ့အစင်လားထုံးလန်းစင်လားအတိုင်းဟိုတိုင်းသားလက်ညှိုးထိုးမယ်ဒီတိုင်းသားလက်ညှိုးထိုးမယ်ဟိုပြည်သူလက်ညှိုးထိုးမယ်ဒီပြည်သူလက်ညှိုးထိုးမယ်လူမျိုးရေးဝါဒခွဲခြားပါညာဒီပြဿနာပါညာဒီလိုပုံစံနဲ့သူဆက်သွားမယ်
စာအုပ်ကြီးအဟောင်းအတိုင်းဘလို့မအဆင်မပြေဘူးလေနော်လက်ခံလာမသိအဆင်မပြေဘူးအဲ့တော့ကျွန်တော်တို့ကဩစတြေးလျကိုပြန်တန်းလာတဲ့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ဆက်နွယ်နေတဲ့လေကြောင်းလိုင်းတွေကျွန်တော်တို့ကဝိုင်းကောက်လောက်ရမယ်ဝိုင်းကောက်လောက်ရမယ်မဟုတ်ဝိုင်းကောက်လောက်ကိုလောက်ရတော့မယ်အချိန်နေဖြစ်လာစင်ကာပူလာတဲ့လေကြောင်းလိုင်းတွေဘာလို့ဒီလေကြောင်းလိုင်းကနေပြီးတော့မှဒီလင်းစီကုန်တွေတွေသွားတာလင်းစီပွဲသားတွေကသွားနေတာသဘောပေါက်လားမသိဒီလင်းလမ်းကြောင်းနေရာနေမှာအမလင်းစီပွဲသားတွေကတောက်ချောက်သွားနေတာဒီလိုအောက်မှာဘလောက်ပဲအဲ့လူခံခံဘလောက်ပဲလှုပ်လှုပ်ငါတို့ကတော့အပေါ်မှာဟလာလင်းလင်းလင်းနဲ့ငါတို့ကပါသွားပြီငါတို့ကတော့လင်းစီပွဲသားလှုပ်လိုက်ပါဦးမယ်အဲ့တိုင်းသူတို့ဖြတ်တန်းနေတာအဲ့ဒါကိုကျွန်တော်တို့ရအားလုံးကသက်ဆိုင်ရာအဖွဲ့အစည်းအတီးတီးရအကုန်လုံးလိုက်ပြတော့မှာပိတ်ဖို့အတွက်အရန်ရည်ပြီးအခုလက်နက်ပွဲသားတွေလည်းအဲ့လိုပဲလင်းရင်နဲ့ပဲသွားတယ်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လက်နက်ပွဲစားတွေလည်းနေနေတော့အရင်ကတော့ယူရီးယားလာတယ်အခုယူရီးယားမလာတော့နိုင်ငံတကာပတ်နေတယ်လက်နက်ပွဲစားတွေကနိုင်ငံတကာသူတို့သွားတဲ့ပုံစံလေးလာခီးလိုလိုဘာလိုလိုအလဲခီးလိုလိုနဲ့သူတို့သွားနေတကယ်ကွဲရပါနောက်ကွဲမှာသူတို့လက်နက်ပွဲစားသူတို့အချိတ်ဆက်တွေသူတို့ရှာပြီးသူတို့လုပ်ကြတယ်သူတို့အဲ့ဒါအကြမ်းဖက်စစ်ကောင်စီဘက်ကလည်းဘလောက်ပဲအဝေစားတွေဝဝဘလောက်ပဲခံခံနာနာဝဝသတို့ရဲ့အသွင်ပြင်းနေသတို့ရဲ့ကောက်ချစ်တဲ့ရုံမှမူကြီးဟာပို့ဖို့ပေါ့အရှင်းမပြေဘူးနော်အဲ့ကျွန်တော်ရပြပြပါဒီကွာအဲ့လင်းစီပေါ့ကိုဆိုးကျွန်တော်ရလည်းဒါကျွန်တော်ရရှင်းပြတာလင်းစီလမ်းကြောင်းတွေကိုပိတ်ရပဲเนาะအဲ့လင်းစီလမ်းကြောင်းနံပါတ်1ပိတ်ရမယ်ပြီးတော့ဟိုနံပါတ်1တစ်ချက်ကပြည်တွင်းထဲမှာပြဿနာကမငြိမ့်သေးဟဲ့လားလေကြောင်းလိုင်းတွေအားလုံးကျွန်တော်တို့ရအားလုံးဘွိုင်းကောက်လုတ်ပြီးမှရတော့မလုတ်လို့မရဘူးဘွိုင်းကောက်သူပြုတ်သွားဖို့အရေးကြီးတာပြပြပြဟေးဆိုဂျန်တဲ့ကိစ္စတွေအားလုံးကကျွန်တော်တို့ငွေရေးကြေးရေးတွေကပြန်တက်မှုတက်လာမှုအတွက်လောရတာတွေကလွယ်တယ်စီးပွားရေးကဏ္ဍတွေပြန်လိုက်ပြီးတော့ဖုံရိုးတိုးတက်အောင်လုပ်ဖို့ကလည်းလွယ်တယ်ဂျန်တဲ့ကိစ္စတွေဟလာအကိုလို့ကနိုင်ငံရေးလူမှုရေးစီးပွားရေးတွေကသူတို့ပြုတ်သွားပြီးသူတို့တွေဒီတော့ကသူတို့ကိစ္စတွေရှင်းသွားပြီးဆိုဂျန်တဲ့ကိစ္စတွေလွယ်တယ်အခုသူတို့တွေကမပြုတ်သိွေးဘူးဘာလို့လဲဆိုတော့ဒီအကြမ်းဖက်မှုတောင်းလျှောက်သွားလို့အရာရှိအဲ့ဒီကိစ္စတွေရှိဒါတွေကိုကျွန်တော်ပြပြတာเนาะဒါတဲ့ဒီတွေကိုကျွန်တော်တို့စဉ်းကြည့်တော့ဘယ်လောက်တရားပြီးတော့မှအီးချက်နဲ့ဒီဒီနေတွေဒီချေးရွာတွေဒီလိုဒေတာတွေသူဘာဖြစ်လို့လင်းဘုံနဲ့ခဏခဏလာကျဲရတာလဲဟမ်ခဏခဏဘာဖြစ်လို့လာပြီးဖြတ်စီရတာလဲအဲ့တော့မှတရားမျှတမှုစိတ်ဆိုတာမရှိဘူးလေးနှစ်လောက်လုံးသူလင်းစီနဲ့လူဘာဝနေတာဒီလေးချောင်းလိုင်းနဲ့လူဘာဝနေတာဒါကျွန်တော်တို့သက်ဆိုင်ရာအစိုးရလည်းသိပါလိမ့်မယ်သက်ဆိုင်ရာအသင်းအဖွဲ့လည်းသိပါလိမ့်မယ်ပြည်တွင်းပြည်ပနိုင်ငံတကာလူတွေလည်းအားလုံးသိပါလိမ့်မယ်လို့ထင်တယ်အဲ့တော့ဒီလမ်းချောင်းကိုကျွန်တော်တို့တွေကဘွိုင်းကောက်ကိုပြင်းပြင်းထန်ထန်လှုပ်ပြီးဖို့အတွက်လှုပ်ဖို့အတွက်အရင်အင်မတန်မှအရေးကြီးပါတယ်လို့နော်။ဒါတွေလောက်ရမယ်မလုပ်လို့အဆင်မပြေဘူး။အဲ့ဒါကြည်လွင်းကလည်းညီမပြီးပါကလည်းညီမဖြစ်မှာဒီလိမ့်စားတဲ့အားလုံးက။နော်။ဒီခါကျရင်ကျွန်တော်တို့အစဲစားတဲ့ကဒါကအဓိက main point ဖြစ်လာပြီ။လေရင်စီလေနဲ့လေရင်စီလမ်းကြောင်းတွေကျွန်တော်တို့ရာဘိုင်းကောက်လောက်ရတော့မှအပိုင်း။ဒါတွေကိုမလုပ်သေးရတော့ဒီကောင်ကြီးကလူဘာနေတိုင်းဝနေအောင်ပါနေတိုင်းဝနေအောင်ပါနေတိုင်းပပဆက်ဆက်လူဘာဝနေအောင်ပါလို့ဒါကျွန်တော်ပြောပြချင်ပါတယ်။ဒီကျေးဇူးတင်ပါတယ်ပြန်လဲဆောက်ရအောင်